လုံးသိပြီကြောင်ရင်တော့မသိဘူးကျွန်တော်တို့ဒီထိုင်းမှာဒီ white collar အလုပ်လုပ်ချင်တဲ့သူတွေအတွက်ကိုဒီ time company တကူကနေပြီးတော့မှဒီ position တွေအများကြီးခေါ်နေတာကိုတွေ့ရပါတယ်ဒီမှာကြာရင်ကျွန်တော်တို့ ID နဲ့ပတ်သက်တဲ့ဟာတွေ system marketing mind တွေဒါတွေကိုလည်းတွေ့ရတယ်ဆိုတော့ဒီ white collar နဲ့ time မှာအလုပ်လုပ်ချင်တဲ့သူတွေအတွက်ကိုတော်တော်လေးအဆင်ပြေမဲ့ဒီအလုပ်ကခွင့်လန်းတကူဖြစ်ပါတယ်အဲ့တော့ဒီ company ကဘာလဲဆိုတော့ကျွန်တော်တို့ဒီ time beverages ဆိုတဲ့ company ပေါ့နော်ဒီမှာတော့ကျွန်တော်တို့ဒီမြန်မာတွေတော်တော်များများလည်း internship ဆင်းနေကြတာတွေအလုပ်လုပ်နေကြတာတွေလည်းရှိတယ်ကြာပြင်သူက foreign နာရီအတွက်ကိုလေဒီ work permit visa လို့ပုံစံမျိုးတွေလေစစ်စစ်ပေးထားမယ်ဆိုတာမျိုးကိုလေတွေ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ company ရဲ့ website ကိုကြွားပြီးတော့မှဘလို့အလုပ်ကိုင်းနေခေါ်နေလေကျွန်တော်တို့ဘလို့မျိုး requirements တွေလိုလေပေါ့နော်ဘလို့မျိုးလိုအပ်ချက်တွေရှိလေဘာတွေပြင်ဆင်ထားဖို့လိုလေဆိုတာကိုကျွန်တော်နဲ့တူလေ့လာကြည့်ကြအောင်ဒါကတော့သူရဲ့ website ပါဒီ website link လေးကိုတော့ကျွန်တော်ရဲ့ video အောက်လေးမှာကျွန်တော်မျှဝေပေးထားပါတယ်အဲ့တော့ဒီမှာသူကတော့ထိုင်းစာနဲ့ညောအင်္ဂလိပ်စာနဲ့ရော website ကိုကျွန်တော်လေ့လာလို့ရတယ်ဒီမှာ English ကိုပြောင်းလိုက်မယ်ဟုတ်ဒါဆိုအင်္ဂလိပ်နဲ့တွေ့ရပါတယ်ဒီမှာဆိုရင် position တွေကြည့်လိုက်ပါတော့အများကြီးတွေ့ရပါတယ်ကျွန်တော်တို့ဒီ sales position ဆိုရင်ဒီမှာ300ကျော်တောင်ခေါ်ထားတာတွေ့ရတယ်ဆိုတော့အခွင့်အလမ်းတွေကတော့ကိုယ့်အတွက်တကယ်ရှိနိုင်တယ်ပေါ့နော်ဆိုတော့ဒီခွင့်အလမ်းကိုကျွန်တော်တို့လက်မလွတ်ပေးနိုင်ကျွန်တော် try ချင်းတင်တယ်လို့ကျွန်တော်ထင်တယ်ဒီမှာကျွန်တော်ကြည့်ကြည့်အောင် sales position တွေကိုတစ်ချက်ကျွန်တော်ကြည့်ဝင်ကြည့်မယ်ပေါ့နော်ဥပမာဒီမှာဆိုရင်ကျွန်တော်တို့ sales ဒါဆိုရင် time နဲ့တော်တော်များများရေးထားတယ် job responsibility ဒါပေမဲ့ကျွန်တော်တို့ဘာမှမဖြစ်ဘူးလေပေါ့နော်အာဒီထိုင်းနဲ့ရေးထားတဲ့ဟာတွေကိုလည်းကိုယ့်အကို translate လုပ်ပြီးတော့မှကြည့်ကြည့်လို့ရတယ်။ဒါဆိုရင်ကိုယ်တခါလေး Google translate လေးယူပြီးတော့ဒီမှာကြည့်ကြည့်လိုက်။ဘာ square ဘာ requirement ကဘာတွေလိုလဲ။နော်ဒီမှာဆိုရင်ဒီ selling products တွေကိုရောင်းရမယ့်အပိုင်းတွေဒီမှာဆိုရင် targets ပေါ့နော်ဒီ promotional items တွေကို promote လုပ်ရမယ်။ sales future plans တွေ plan လုပ်ရမယ်။ being sales နဲ့ပတ်သက်တဲ့ sales summaries တွေလုပ်ရမယ်ဒီပိုင်းလေးပဲ responsibility ပိုင်းမှာဆိုရင်တိတ်အများကြီးတော့မတွေ့ဘူးပေါ့နော်ပြီးတော့ job qualification မှာလည်းတိတ်အများကြီး demand မလုပ်ထားဘူးဥပမာရှိတဲ့ experience တွေပါတယ် CV form တွေကောင်းကောင်းပြင်ပြီးတော့ဒါတင်လိုက်ပေါ့နော်ဒီအလုပ်လျှောက်မယ်ဆိုတော့ဒီမှာ apply ဆိုတာလေးကိုနှိပ်ပြီးတော့မှအရင်ဆုံးသူကတော့ဒီ account ဖွင့်ရမယ်ကိုယ့်ရဲ့ email နဲ့ account ဖွင့်လိုက်เนาะ account ဖွင့်လိုက်ပါဒီမှာသူ့ရဲ့ email password တွေဒါတွေအကုန်သူဖြည့်ခိုင်းတယ်ပေါ့နော်ကျွန်တော်ဒီမှာ account ဖွင့်လိုက်မယ်account ဖွင့်ပြီးသွားပြီပေါ့နော် account ဖွင့်ပြီးပြီဆိုတော့ကျွန်တော်ဒီမှာ apply စလုပ်လို့ရပြီ apply လုပ်မယ်ဆိုရင်ဒီမှာကိုယ့်ရဲ့ personal detail တွေအကုန်လုံးဖြည့်ရမယ်เนาะလက်ရှိနေရတဲ့သူရဲ့ education background တွေ salary เนาะပြီးတော့မှကိုယ့်ရဲ့ skills တွေဒါကျန်တဲ့ location တွေပေါ့နော်ပြီးတော့မှအောက်မှာဆိုရင်ကိုယ့်ရဲ့ဒီ CV ပေါ့ CV ရဲ့ဒါအပြင် transcript တို့ certificate တို့ဒါတွေရှိနေတယ်အာဒီမှာ attach လုပ်နိုင်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့အောက်မှာ summary ဆိုတာလေးနှိပ်လိုက်အောင်ပဲအဲ့လိုပဲကိုအစီအပြေ position ကိုခုန job နေရာမှာတော်ရွေးပေါ့နော်ဒီမှာအများကြီးရှိရယ် sales တို့ marketing တို့ဒီလိုပဲအများကြီးရှိပါတယ်ကိုနဲ့အစီအပြေနိုင်တဲ့ position တစ်ခုကိုတွားရေးပြီးတော့ခုနကတော့ account ဖွင့်ဖွင့်ပြီးရင်ကျွန်တော်တို့ဒီအောက်မှာ apply ဆိုတာလေးနဲ့တွားပြီးတော့မှကျွန်တော်တို့ low asset တွေကိုဒီမှာသူရဲ့ information တွေကိုဖြည့်ပြီးတော့မှကျွန်တော်တို့ submit လုပ်လိုက်အောင်ပဲအဲ့တော့အရင်ကိုတွေးကြည့်ပါတယ်နော်